ပင်္ဂမြန်မာတန်ရုံမှာ passport တဒန်တိုကိစ္စတွေကိုစနေနေ့တရက်ထက်သာလှုပ်ဆောင်ပေးတာကြောင့်တဒန်တိုဖို့မြန်မာပြည်လမ်းဘေးမှာညအိတ်ဆောင်ဆိုင်နေရပြီးတုံကင်နံပါတ်တွေကိုငွေကြေးကုန်ကြခံပြီးရယူနေရပါတယ်ဒီသတင်းကိုတော့ဇွဲတစ်ပေးပို့ထားပါတယ်ရှင်ထိုင်းနိုင်ငံဘန်ကောက်မြန်မာတန်ရုံမှာစနေနေ့တရက်ထက်သာ passport တဒန်တိုးတာတွေကိုလှုပ်ဆောင်နေတဲ့အတွက်ထိုင်းရောက်မြန်မာတွေဟာတောက်ကြညဘက်ကလေးကတန်ရုံရှိမှလာရောက်တန်းစီညအိပ်ပြီးတိုကင်နံပါတ်ကိုခက်ခက်ခဲခဲရယူနေရပါတယ်။စနေနေ့တရက်ထက်ကိုလူကြီး200ကနေ400အတွင်းသာအကန့်အသတ်နဲ့လှုပ်ဆောင်ပေးနေပေမဲ့ထောင်နဲ့ချီတဲ့လူအုပ်ကြီးကတော့တန်ရုံရှိမှတောက်ကြညတိုင်းလာရောက်ဆောင်ဆောင်တန်းစီနေတာသုံးပတ်ခန့်ရှိနေပါပြီ။ပြီးခဲ့တဲ့ဇန်နဝါရီ9ရက်ကစလို့ဘန်ကောက်မြန်မာတန်ရုံမှာနိုင်ငံကူးလက်မှတ်ထုတ်ပေးတာကိုအကန့်အသတ်နဲ့လုပ်ပေးခဲ့တာကြောင့်တန်ရုံရှိမှစီတန်းဆောင်ဆိုင်ခဲ့ရပါတယ်။တန်ရုံရောက်တော့လူတွေအများကြီးရောက်နေပြီ။ချို့တွေဆိုအများကြီးပြောဆောင်နေလူတွေရှိတယ်လေတန်ရုံမှာ။ကျွန်တော်တို့ကတန်းစီရနောက်ဆုံးမှာပေါ့။ကျွန်တော်နောက်မှာတော့တယောက်နှစ်ယောက်ပဲရှိတော့ကျွန်တော်ကတော့တန်းစီနေနေလူအုပ်ကြီးလိုက်တော့အဆင်မပြေဘူးတန်းစီလို့ကျွန်တော်ရှေ့ရနေပြီးတော့အဲ့ဒီလူအများကြီးကြားထဲမှာကြော်တက်ပြီးတော့ရအဝင်တို့ကလူတိုင်းမဲလို့မျိုးပဲတိုးနေကြတာလေတန်းစီကိုတန်းစီနဲ့နေတဲ့နေကိုပြီးပါတော့ချိုးဆိုလည်းအမမူလဲလူလဲတဲ့လူကလည်းပြက်လဲလူကလည်းရောဒါထဲမှာတင်းတိုးချိုးတွေဆိုပုံနေခွဲတဲ့လူခွဲအဲ့လိုမျိုးပေါ့လူတိုးနေရတာတချို့တွေဆိုအလုံးကမပိတ်ဖိနေပဲလာရတယ်လောက်ကစနေနေ့ဆိုတော့မပိတ်ရမှတော့အဲ့ဒီလိုမျိုးကျွန်တော်လည်းတူတူပဲခွင့်ယူမျိုးပဲလာရတာပဲရှင်းနေကုန်နေငွေတွေကုန်နေတနေ့ကိုဘလောက်ပေါ့ဒီမှာတနေ့တရားဆိုသူတို့နိုင်တယ်လားမဟုတ်သူတို့နိုင်တယ်လားလောက်ပြီးရုပ်ပြတ်တော့ဘာလဲအဲ့လိုမျိုးညီမပါဒါတွေအများကြီးပဲများနိုင်ငံမှာလေရင်တော့ကတော့ online နေဖို့နည်းနည်းလောက်ပြီးတယ်အဲ့လိုမျိုးတော့လောက်ပြီးသေးတယ်ထိုင်းဆိုရဘက်ကတော့မြန်မာရွှေပြောင်းလုပ်သားတွေအတွက် World Permit တန်တိုးကိစ္စတွေကိုအချိန်ငားလာပိုင်းအထိထပ်တိုးပေးထားပါတယ်ဒါပေမဲ့ထိုင်းရောက်မြန်မာလုပ်သားတွေကတော့ passport တန်တိုးရဖို့အရေး visa နဲ့ work permit အချိန်မီရနိုင်ဖို့အရေးအတွက်ဘဏ်ငွေတောင်းတဲ့ချီကအကုန်ကြခံလှုပ်ဆောင်နေရတယ်လို့ထိုင်းရောက် passport ကြိုးဆောင်တွေကပြောပါတယ်။ဟုတ်လောလောဆယ်ထိုင်းဘက်ကတော့ work permit တကယ်ပေးထားပြီလေ။ကြီးရတဲ့အစားကို1000ကျပ်ပေးထားတာ။1900တချို့က3000ကျပ်ပေးရတယ်၊၄000ကျပ်ပေးတယ်။ကိုလည်းစီပေါက်သေးတော့မှအနည်းဆုံးစရာတိုင်းမှာဆို5000ကျပ်ပေးရတယ်1000။ဆက်ပေးတာပေါ့။ပေါင်းတော့ visa တော်ဖို့နဲ့ပေါင်းသိလဲတာနဲ့ဒုတိယတစ်ယောက်ကိုတစ်ပေါင်းနဲ့နှစ်ပေါင်းပုံများလဲတဲ့ပတ်စံပေါ့မဟုတ်လဲဟော။ဒါလည်းဆိုမတို့ကအစဉ်အဆက်ကဟို2010 2012 2014မတို့လုပ်ခဲ့တာကလေးပတ်စံလေးပတ်လေး4000 5000ပဲ visa နဲ့ work permit နဲ့ပေါ့5000လောက်နဲ့ PP အလုပ်လုပ်ခဲ့တာလေအခုကဒီစောင့်လေးတုပ်ကိုလေ1900 visa တော်တာမပါသေးဘူး work permit တော်တာမပါသေးဘူးဘာမှမပါဘဲနဲ့ဟိုဒီလောက်ပုံများဟိုအချိန်ဆို visa တစ်နှစ် work permit တစ်နှစ်ရဖို့တော့မှာပတ်တစ်ပေါင်းနှစ်ပေါင်းပုံရဲ့ဒီထားနဲ့လုပ်နေရတာဟုတ်ဘန်ကောက်မြန်မာတန်ရုံဟာထိုင်းရောက် MOU လုပ်သားတွေအတွက်အလုပ်သမားအယောက်1000ထက်ရှိတဲ့စက်ရုံလုပ်ရုံတွေကိုမိုဘိုင်းတင်းစေလွပီး passport တဒန်တိုဆောင်ရွက်ပေးတာတွေကိုအလဲကျလုပ်ပေးနေပြီးကျန်တဲ့လူကြီး1000စက်ရုံလုပ်ရုံတွေကိုတော့တန်ရုံမှာအလဲကျခေါ်ယူလုံဆောင်ပေးနေပါတယ်လက်ရှိမြန်မာတနိုင်ငံလုံးမှာနိုင်ငံကူးလက်မှတ်ထုတ်ပေးရုံတွေအားလုံးကိုရနာထားတာကြောင့်ပြည်ပထွက်ဈေးကူးမဲ့သူကြောင်းတက်မဲ့သူအလုပ်လုပ်မဲ့သူစတဲ့နည်းမျိုးစုံနဲ့ပြည်ပကိုသွားရောက်မဲ့သူတွေအခက်အခဲတွေကြုံနေရပါတယ်ကျွန်တော်ဇွဲတစ်ပါ